Hello, chimi sitangi chimyado ye long be tali zwa menglava lo no concept yang chino ye cooking channel gane pianle joso lai pare kamya. Dini ma chino myawe do magado spaghetti bolognese channel le phi pare. Da jaung spaghetti chini tete mai sido twe to lakaw. So de mo tonight the bai si boy long me mai sido twe lakaw. Chino ye di video file le ga athao ku pyu me lo myo lan pare. Da jaung chino na duဒီဗီဒီယိုဖိုင်ဆုံးထိလက်ကြည့်ပေးဖို့တောင်းဆိုပါရစေခင်ဗျာโอเคဒါဆိုရင်ကျွန်တော်တို့စားလိုက်ရအောင်ဒီမှာမိတ်ဆွေတို့တွေ့တဲ့အတိုင်းပါပဲပါဝင်တဲ့ပစ္စည်းတွေကတော့ဒါကြီးတူတူဆဆန်ခက်ခဲမရှိပါဘူးလွယ်လွယ်ကူကူနဲ့လုပ်လို့ရပါတယ်အားလုံးကျွန်တော်စားနေလေးရေးပေးထားပါတယ်ခင်ဗျာကျွန်တော်ရဲ့ YouTube channel ကို subscribe မလုပ်ရသေးဘူးဆိုရင်လည်း subscribe လေးနှိပ်ပေးဖို့တောင်းဆိုပါတယ်ခင်ဗျာဒီနေရာမှာပါဝင်တဲ့ပစ္စည်းတွေအကုန်လုံးကိုခုလိုမျိုးအတုံးလေးခုတ်ဖြတ်ပေးပါခင်ဗျာကြွက်တန်မုံလာဦးနေငရုတ်သီး celery အကုန်လုံးကိုခုလိုမျိုးအတုံးလေးတေးလေးခုတ်ဖြတ်ပေးပါကြွက်တန်ကတော့တက်ထားပေးပါကျွန်တော်တို့ပထမဆုံးကြွက်တန်ကိုစီသက်ပေးရမှာကြောင့်ကြွက်တံကိုတက်ထားပေးပါခင်ဗျာโอเคကျွန်တော်တို့ဒီမှာပါဝင်တဲ့ပစ္စည်းလေးတွေကိုအကုန်လုံးအတုံးလေးခုတ်ဖြတ်ထားပြီးဆိုရင်တော့နောက်ထပ်နေပြီးတော့ပါဝင်တဲ့ပစ္စည်းကတော့ကြက်သားပဲဖြစ်ပါတယ်ဒီကြက်သားကိုလည်းခုနတုန်းကလိုမျိုးအတုံးလေးခုတ်ဖြတ်ပေးပါတကယ်လို့ဆက်နဲ့ကြိတ်မယ်ဆိုရင်ကြိတ်လို့ရပါတယ်မိတ်ဆွေကနေပြီးတော့ကြက်သားနေရာမှာဝတ်သားပဲဖြစ်ဖြစ်အမေသားပဲဖြစ်ဖြစ်ကြည်တာသုံးနိုင်ပါတယ်ခင်ဗျာโอเคပြီးလို့ရှိရင်ကျွန်တော်တို့ဒေယုကိုပေးပါအပူပေးပြီးလို့ရှိရင်ကျွန်တော်တို့နောက်ထပ်နေပြီးတော့စီနည်းနည်းလေးပဲထည့်ပါခင်ဗျာခုလိုမျိုးဒီအိုပူလာပြီဆိုရင်ကျွန်တော်တို့ခုနကခုတ်ဖြတ်ထားတဲ့ကြက်သားကိုထည့်ပြီးတော့စီသက်ပေးပါခင်ဗျာ
Okay ခုလိုမျိုးအနေတော်လေးရပြီဆိုရင်ကျွန်တော်တို့သူ့ကိုနေပြီးတော့စကားလေးနဲ့ရေတွေကိုစိတ်လိုက်ပါပါဝင်တဲ့ပစ္စည်းတွေကိုအကုန်လုံးရပြီဆိုရင်ကျွန်တော်တို့ဒီမှာဘောလုံးလေးဆိုချက်ပါတော့မယ်ပထမဆုံးမချက်မင်းဒီအိုးကိုအပူပေးပါခင်ဗျာဒီအိုးပူပြီဆိုရင်ကျွန်တော်တို့ထိုးဘက်နည်းနည်းလေးထည့်ပါဘတ်တာနည်းနည်းလေးထည့်ပါအနေတော်လေးပေါ့နော်ချင်းစားပြီးတော့ထည့်လို့ရပါတယ်ဒီထိုးဘက်ထည့်လို့ပြီးလို့ရှိရင်ကျွန်တော်တို့ခုနတုန်းကကုတ်ဖြတ်ထားတဲ့ကြွက်တန်ကိုထည့်ပါပထမဆုံးကြွက်တန်ကိုစီသက်ပေးပါခင်ဗျာခုလိုမျိုးကြွတန်စီတဲလို့မှွေးလာပြီဆိုမှနေပြီးတော့နောက်ထပ်ကျွန်တော်တို့ဒီမူလာဦးနေတို့စလေရီတို့ငရုတ်သီးတို့ဖြတ်ထားတာကိုနောက်ထပ်ထည့်ပြီးတော့နောက်ထပ်စီတဲပေးပါခင်ဗျာကျွန်တော်တို့ခုလိုမျိုးစီတက်ထားတာအနေတော်လေးရပြီဆိုရင်ခုနတုန်းကစကားနဲ့စိတ်ထားတဲ့ကြက်သားကိုထည့်ပေးပါခင်ဗျာကြက်သားကိုထည့်ပြီးလို့ရှိရင်နောက်ထပ်ခဏလေးလောက်သူ့ကိုစီတက်ပေးလိုက်ပါโอเคခုလိုမျိုးပါဝင်တဲ့ပစ္စည်းလေးတွေကိုအကုန်လုံးစီတက်ပြီးပြီဆိုရင်ကျွန်တော်တို့ဒီမှာငရုတ်သီးဆိုထည့်ပါတော့မယ်ဒီငရုတ်သီးဆိုကိုကျွန်တော်ဒီမှာဟန်ရှစ်တဲ့စွမ်းကြီးပေါ့နော်ဒီစွမ်းကြီးရဲ့အလေးရှင်ကိုကျွန်တော်ဒီမှာစာနဲ့လေးရေးပေးထားပါတယ်ခင်ဗျာအဲစွမ်းကြီးနဲ့နှစ်စွမ်းထည့်ပါတယ်ငရုတ်သီးဆိုပြီးလို့ရှိရင်ကျွန်တော်တို့ဒီမှာတိုမာတိုဆိုးလို့ခေါ်တဲ့ခရမ်းချင်တီဆိုးကိုလည်းနှစ်စွမ်းထည့်ပါတယ်စွမ်းကြီးနဲ့ပေါ့နော်ဒီဟန်ရှစ်တဲ့စွမ်းကြီးပေါ့နော်ပြီးလို့ရှိရင်ကျွန်တော်တို့ဒီမှာ mix powder 9စွမ်းထည့်ပါတယ်ဒီ mix powder လုံးလေးကကျွန်တော်ရဲ့ဒီ video file မှာအောက်မှာ description မှာကျွန်တော်ရေးပေးထားပါမယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာငရုတ်သီးမှုပေါ့နော်အယောင်တန်မှုပေါ့နော်ငရုတ်သီးပေါင်တာချီလီပေါင်တာနည်းနည်းထည့်ပါတယ်မိုက်ဆွေတငယ်ချင်းတွေကအဆက်ကြိတ်လို့ရှိရင်နောက်ထပ်မိမိကြိတ်နှိမ့်သက်သလိုအများကြိတ်လို့ရှိရင်အများထည့်ပြီးတော့သုံးနိုင်ပါတယ်ခင်ဗျာဆိုကခုလိုမျိုးအနေတော်လေးသူကနှိမ့်နှိမ့်လေးရပြီဆိုရင်အဆင်ပြေပါတယ်ခင်ဗျာပြီးလို့ရှိရင်ကျွန်တော်တို့ဒီမှာဇလုံးထင်းမှာထည့်ထားလိုက်ပါတယ်
Okay ပါဝင်တဲ့ပစ္စည်းတွေအကုန်လုံးရပြီဆိုရင်နောက်ထပ်ကျွန်တော်တို့ဒီမှာ spaghetti ကိုခောက်ဆွဲကိုချက်ပါတော့မယ်ခောက်ဆွဲရှစ်တဲ့နေရာမှာစီနင်းနေလေးရယ်ပြီးလို့ရှိရင်စားနင်းနေလေးထည့်ပေးပါခင်ဗျာခောက်ဆွဲပြုတ်တဲ့နေရာမှာကျွန်တော်ကတော့9မိနစ်ပဲပြုတ်ပါတယ်ခင်ဗျာ9မိနစ်ဆိုရင်အဆင်ပြေပါတယ်Okay ကျွန်တော်တို့ခောက်ဆွဲလေးပြုတ်ပြီးပြီပါဝင်တဲ့ပစ္စည်းတွေအကုန်လုံးလုပ်ပြီးပြီဆိုရင်ကျွန်တော်တို့ဒီမှာ spaghetti ကိုချက်ပါတော့မယ်ခုနကချက်ထားတဲ့ဆိုကိုကျွန်တော်တို့ဒီမှာဟန်ချက်စွမ်းကြီးနဲ့တစွမ်းဆိုရင်အဆင်ပြေပါတယ်ဒါကတော့တပွေးစာပေါ့နော်တပွေးစာကိုဟန်ချက်စွမ်းကြီးနဲ့တစွမ်းဆိုရင်ရပါတယ်ခင်ဗျာဒီ spaghetti ကတော့120 gram 130 gram ပဲဖြစ်ပါတယ်ဒီကျဲဥကတော့ on san တမကိုကျဲဥပဲဖြစ်ပါတယ်ခင်ဗျာကျွန်တော်အရင်တော့ဗီဒီယိုဖိုင်မှာတင်ပေးခဲ့ပါပြီခင်ဗျာမိတ်ဆွေကနေပြီးတော့ကျဲဥအကျိုးကြည့်လို့ရှိရင်ကျဲဥကျိုးထည့်ပြီးတော့စားသုံးနိုင်ပါတယ်ခုဆိုရင်တော့ spaghetti bolognese ချက်လေးရပါပြီခင်ဗျာခုလိုလာရောက်ကြည့်ရှုအားပေးကြတဲ့တယောက်ချင်းစီတိုင်းကိုမိတ်ဆွေငယ်ချင်းတွေကိုကျေးဇူးတင်ရှိပါကြောင်းကျွန်တော်ဒီတင်ရကပြောကြားလိုပါတယ်ခင်ဗျာအားလုံးအစစရအဆင်ပြေကြပါစေဒီဗီဒီယိုဖိုင်ကမိတ်ဆွေတို့အတွက်တစုံတရာကြိုးရှိမယ်လို့လည်းမျှော်လင့်ပါတယ်ကျွန်တော်ရဲ့ YouTube channel ကို subscribe မလုပ်ရသေးဘူးဆိုရင် subscribe လေးလုပ်ပေးခဲ့ဖို့တောင်းဆိုပါရစေခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်